ပဲဘကိုတိုင်းဒေသကြီးတာယာဝတီခရိုင်မဲလာမြို့နယ်တွင်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနမြို့နယ်ဦးစီးမှုရုံးကြီးကြီးကြပ်မှုဖြင့်2024ခုနှစ်လူဦးရေနှင့်အိမ်ကြောင်းရာသကောင်စင်းကိုစင်းသည့်စင်းကောက်များသည့်အော်တိုဘာလ1ရက်နေ့မှစတင်၍မြို့နယ်တွင်ကွင်းစင်းကောက်ယူခြင်းလုပ်ငန်းကိုဆောင်ရွက်လျက်ရှိရာယနေ့ချိန်ထိ83ရာခိုင်နှုန်းကောက်ယူပြီးသည့်ပြည်ပြည်ကြောင်းသိရပါသည်ကျွန်တော်မင်းလာမြို့နယ်မှာမြို့ပေါ်ရပ်ကွက်10ရပ်ကွက်ကျေးရွာအုပ်စုပေါင်း54စုကျေးရွာပေါင်း249ရွာရှိပြီးမှ2024ခုနှစ်လူဦးရေနဲ့အိမ်ကြောင်းရာတံခေါင်းစင်းကောက်ယူဖို့အတွက်ကောက်ကွက်ပေါင်းက394ကွက်ရှိပါတယ်ကောက်ကွက်ပေါင်း394ကွက်ကောက်ယူဖို့စည်ရင်းစည်ရင်းကောက်အဖွဲ့28ဖွဲ့ဖွဲ့စည်းထားပါတယ်စည်ရင်းစည်ရင်းကောက်အဖွဲ့ဝင်များဟာပညာရေးဌာနဆရာဆရာမများစိတ်ပါဝင်စားသူဗောလန်တီယာများပါဝင်ပြီးမှအဖွဲ့ဝင်ပေါင်း152ပါရှိပါတယ်အော်တိုဘတ်ရဲ့နေရာမှာစတင်ကောက်ယူခဲ့ရမှာ9ရက်နေ့ထိကောက်ကွက်ပေါင်းက290တကွက်ကောက်ယူပြီးစီးဖြစ်ပါတယ်ရာခိုင်နှုန်းအဖြစ်တော့ကျွန်တော်83ရာခိုင်နှုန်းပြီးစီးဖြစ်ပါတယ်ယခုလူရည်နဲ့အိမ်ကြောင်းကတကောင်စင်ကောက်ယူရမှာ CABI နိပညာဖြင့်မိုဘိုင်းတက်ဘလက်အသုံးပြုပြီးမှအိမ်အောင်စုမေးခွန်းပေါင်း68ချက်အဖွဲ့အစည်းမေးခွန်း78ချက်မေးမြန်းကောက်ယူမှုအပေါ်တိကျမှန်ကန်သောရရှိနိုင်ရေးအတွက်မြို့နယ်ဦးစီးမှုရုံးမှဝန်ထမ်းများကလည်းပဲအနီးကပ်လိုက်ပါပံ့ပိုးဆောင်ရွက်ရှိကြောင်းတင်ပြလိုပါတယ်။ကျမတို့အဖွဲ့တာဝန်ကြတာကတော့မင်းလာမြို့အမှတ်1ကနေအမှတ်5အထိ5ရက်ကွက်ရဲ့ထောက်ကျန်ခွင့် M အုပ်စုတစုလုံးရဲ့စုစုပေါင်းကောက်ကွက်14ကွက်ကောက်သွားမှာဖြစ်ပါတယ်။အခုလက်ရှိကျမကောက်ယူထားတဲ့အိမ်ထောင်စုပေါင်းက9100ခန်းရှိပါပြီ။လူဦးရေပေါင်းကလည်း9000ကျော်ခန့်ဖြစ်နေပါပြီ။ကျမတို့ဆက်လက်ကောက်ယူဖို့တော့ကောက်ကွက်3ကွက်လောက်ပဲကျမတော့တယ်။အိမ်တွေကိုသံခေါင်းစင်းကောက်ခံတဲ့အခါမှာအဖွဲ့အစည်းဆိုရင်မေကွန်18ခုမေးပါတယ်။နောက်အိမ်တော်စုဆိုရင်မေကွန်68ခုမေးပြီးတော့ဒီမိုဘိုင်းဖုန်းနဲ့ data တွေထည့်သွင်းပြီးတော့စနစ်တကျကောက်ခံပါတယ်။အဲ့လိုကောက်ခံတဲ့အချိန်မှာလည်းအိမ်တော်စုတစုကိုဝင်လိုက်ရင်ဒီအိမ်တော်ရဲ့ဖြေချနိုင်တဲ့သူတဦးကိုဒီအိမ်တော်မှာရှိတဲ့လူဦးရေတွေအကြောင်းအရာချက်လက်တွေကိုဖြည့်ကြစေပြီးတော့ကျွန်မမိုဘိုင်းတက်ဘလက်နဲ့စနစ်တကျကောက်ယူပါရယ်ကောက်ယူပြီးတဲ့အချိန်မှာဒီနှစ်တစ်နှစ်ကောက်ကွက်တစ်ခွက်ပြီးရဲ့အခါမှာဒီမိုဘိုင်းတက်ဘလက်က option 7ကိုနှိပ်ပြီးတော့ရုံးချုပ်မှာရှိတဲ့ server ကိုနေအလိုက်နေ့စဉ်နေ့တိုင်းပို့ပြီးတော့စာရင်းတွေပို့ပြီးတော့ဒီအမှားအယွင်းမရှိအောင်ကောက်ခံပေးပါရယ်အဲ့လိုပို့ပြီးတဲ့အချိန်မှာကျွန်မတို့လက်ခံမှာလည်းမြို့နယ်ဝီလာဘက်ကဦးစီးရုံးကိုစာရင်းဒီနေ့ကောက်တဲ့ကောက်ကွက်ကစာရင်းချုပ်ကိုပို့ပေးခြင်းလုပ်ငန်းတွေကိုဆောင်ရွက်ပါရယ်မင်းလာမြို့နယ်တွင်ရက်ကွက်ကျွေးရအုပ်စု66အုပ်စု၌ကောက်ကွက်ပေါင်း394ကွက်ရှိပြီးစင်းရည်စင်းကောက်ဥယျာဉ်152ဦးတို့ကအဖွဲ့28ဖွဲ့ခွဲကွာရက်ကွက်ကျွေးရများတွင် CAPI နိပညာဖြင့်တက်ပလက်3ယူကောက်လျက်ရှိရာအချိန်မီပြည့်စည်နိုင်ရေးအတွက်တပ်ဆိုင်ရာဌာနဆိုင်ရာအကြီးအကဲများရက်ကွက်ကျွေးရအုပ်ချုပ်ရေးအဖွဲ့မှတာဝန်ရှိသူများကလိုအပ်သည့်များကိုကူညီဆောင်ရွက်ပေးလျက်ရှိကြောင်းသိရပါသည်ကျွန်တော်ပေါ့ဆမင်းလာပါ